ทั้งสองคนนี้แม้จะอาจจะงับเชื่อว่าเกิดเป็นญาติที่เป็นสิทธิ์เจ้ามาอุ้งสองป่าวเองเล่าช้าเกิดจะน่ายึดทับไปสิทธิ์เจ้ามาที่สมาร์ทใจยังนี้ก็กำมายุ่งยุ่งเนี่ยจะย้ายยุ่งมาสะดุดท่าใจยุ่งทุกข์เข้าไปเลยยุ่งทุกข์สิ่งมุมมาล็อกคนเล่นที่ไหนไปกับในป่าสองยาปีเรศนี่มา จำมาเยี่ยชินี่ยะพี่นั้นเสียมีมีบุคคลเขียนชีราจาวเสียมุมลูกเบ็ดดิฉันบอกแล้วชี้ยันนี่ก็ทำมันเชิงสูไลบาร์เองคนเล่นที่ไหนก็ตีกันพี่ตั้มมาเขบีพันสิขอดองตัวเจมาเนี่ยเองก็วิ่งเอาบีกูวิ่งพันสาวก็เสียมุมพี่ลูกบุคคลยุ่งสองตัวเก็บบาร์เองอะไรเนาะมุ่งหน้าต่อสัญญาไม่ชีเรียดว่าพี่นั้นเป็นเอเมลูกพี่สูเก็บบีกูทัดที่พี่เป็นเอเชมีชีเดียบ่าวไอ้ลูกพี่เป็นเอเชมีชีเดียบ่มาเลยคนเล่นที่ไหนก็กูลูกพี่บาร์เอง
ကျွန်တော်အိမ်မှာစာအုပ်ကိုတော့တိတ်တယ်တော့တိတ်နေဆိုတော့သူတို့ရဲ့အကြောင်းပြချက်ကကျွန်တော်တို့ကဒီဟိုထောက်ပံ့နေငွေတွေယူတယ်ဆိုပြီးတော့ဗောနော်ဒီကျောင်းသားတပိတ်ကိုပုံဖြတ်ခြင်းလို့သူတို့ကအချက်လက်ရှာဒါပေမဲ့အဲ့ဒီဖန်ဆောင်ဆိုတာကျွန်တော်ရေပြပြရေမင်္ဂလာဆောင်ပြီးတော့ကျွန်တော်တို့ရဲ့ဒီမင်္ဂလာလက်ဖွဲ့ငွေတွေကျွန်တော်စုဆောင်ထားတဲ့ငွေတွေဒါလည်းရှိတယ်ဆိုတော့သူကကျွန်တော်ပြောတော့မယုံကြည်ရတဲ့ဖန်ဆောင်ကိုတိမ်းပြီးတော့ဆက်တယ်ဆက်တယ်အခုချိန်ကြီးတော့အဲ့စာအုပ်ကိုပြန်ပေးတာမရှိသေးဘူးတကယ်ဒါပေမဲ့တရားဝင်တိမ်းတာဖြစ်တော့တယ်နောက်ပြီးတော့အမှုနယ်နဲ့သက်ဆိုင်ရေးမရှိတော့တော့သူတို့ပြန်ပေးရမှာတကယ်ဆိုအမှုနယ်ဒီကျွန်တော်တို့ဆွဆွဲထားတဲ့ပုံမှန်တွေနဲ့သက်ဆိုင်တယ်သူတို့ဒါကိုတက်တည်ဖြစ်တင်ရပါလေတက်တည်ဖြစ်မတင်မဲနဲ့ဟိုငါတို့တိမ်းနေပါဆိုတာလက်လွတ်စုံဖြစ်တယ်ဟိုအခုတော့သူတို့အနေနဲ့ဟိုရာရကားတွေစတဲ့ဖြစ်လို့ပေါ့နော်တရားဝင်တိမ်းတာဖြစ်တော့သူတရားဝင်ပြန်ပေးမယ်လို့သူတို့ပြောပါတယ်အဲ့တော့ဟိုအခုချိန်ထိတော့မရသေးဘူးကိုလင်းနဲ့နိုင်အပြင်ကုလက်ရှိမှာတရားခံပြည့်ပြည့်သတ်မှတ်ထားဆက်ဖြစ်တဲ့ကိုထက်ခိုင်စိုးနဲ့အတူတမိုင်းလန်းစုံကနေမြေနီကုန်းထိလမ်းလျှောက်စတန်နာပြခဲ့တာဖြစ်လို့ငိမ့်စုစီဥပဒေပုံမှာ18နဲ့တရားဆွတ်ဆိုထားတာဖြစ်ပါတယ်လက်ရှိဖမ်းဆီးခံရရတဲ့ကြောင်းသားတွေကိုလည်းနောက်ဆက်တွဲပုံမှာများဆက်လက်ဆွတ်ဆိုခံရတဲ့အပေါ်ကိုကိုလင်းထက်နိုင်ကအခုလိုဆက်ပြောပါတယ်သူတို့ကတော့ဟိုဖမ်းလိုက်ပြီးပြီဆိုရင်ဒီလိုပဲလုပ်လို့ရှိတယ်ဒါဟိုကျွန်တော်တို့ဒီ2009ကအတွေ့အကြုံရအောင်ပေါ့နော်ဖမ်းပြီးပြီဆိုရင်သူတို့ကအဲ့ကြတော့မှဟိုမျိုးစုံအမှုတွေကတ်တော့တာပဲအခုဆိုလည်းကျွန်တော်တို့ကြောင်းသားတွေမှာမဟုတ်ပါဘူးဟိုတော်နောင်းလာတို့နောက်တခြားတကြွလှရှားတို့လည်းအဲ့လိုပဲအခုဆိုတော်နောင်းလာတွေလေးရောင်းထုတ်တယ်လို့ကြားဟိုဘယ်မှာထုတ်လဲဆိုတော့မသိလိုက်ဘူးသူဆိုလည်းလိုပဲနောက်ထပ်9000ခါဖို့လို့ပြောထက်ကပ်ပြအဲ့လိုအရင်တော့ဟိုင်းနေလည်းပြန်ဆွဲတာလည်းလုပ်မယ်ဒါကသူတို့ရထုံးတယ်ထုံးတယ်နောက်တစ်ချက်ကဟိုဆွဲသူများအမှုတိုင်းကလည်းတေးကြထောင်းကြအဲဘယ်တော့မှဟိုအပြစ်မရှိဘူးဆိုတော့ဟာမျိုးဘယ်တော့မှမရှိဘူးအဲ့လိုပဲသူကဖမ်းတယ်ဟိုပုံမှန်တွေတစ်ခုတစ်ခုနဲ့ကပ်မယ်ပြီးရင်ထောင်ချလိုက်အဲ့ဒါထုံဒါသူတို့ရဲ့ဟိုဒီအရင်အစိုးရဆက်ဆက်လို့လုံးဟန်တယ်ကိုလင်းထက်နိုင်ဟာငိမ့်စုစီဥပဒေပုံမှန်18အပါဝင်စောင်းသားကောင်းဆောင်တွေဖြစ်တဲ့ကိုကျော်ကိုကိုကိုနန္ဒစစ်အောင်ဝင်းရံပြည်သူတူဖြစ်တဲ့ကိုဝင်းကျော်မှုစောင်းသူမက်ပိုပိုတို့နဲ့အတူပုံမှန်143 145ပုံမှန်149ပုံမှန်905ခွဲတို့နဲ့လည်းတရားစွဲဆိုခံထားရသူဖြစ်ပါတယ်